ကျွန်တော်တန်ထောင်း6ခုနှစ်ဒီအာနာရှင်တော်လိုင်းယူစပြီးတော့ကျွန်တော်ဘဝစုံလုံးပြစ်ပြီးတော့ကျွန်တော်ဒီဇိုင်းမမတော်လိုင်းနဲ့အချိန်အားစပြီးတော့မှကျွန်တော်ဒီဘက်မှာကျွန်တော်ရံပန်ရံကရှင်းတိတတ်ပါတယ်အချင်းချင်းကျွန်တော်စောင့်နေတော့တိုင်ပြီးမပြောတတ်ဘူးကျွန်တော်အမေကကျွန်တော်ဆုံးမခဲ့ပါတယ်အဲ့ စောက်တဲ့အောင်ပြောလိုက်ရင်စကားလေးကြမ်းကြမ်းတန်းတန်းပြောလိုက်ရင်ပါဇက်တနာပဲလေရုပ်ညံ့တယ်လေဟိုအိမ်နာထဲမှာတော့မှဟိုကျွန်တော်မိဘကပြောတယ်သတိမထွေးထည့်နဲ့တဲ့အိမ်နာထဲမှာအမင်းပြောတဲ့စကားဩဇာမသက်ရောက်ဘူးသူများပေါ်မှာပြောရင်အာနာဇက်မဟုတ်ဘူးတဲ့အိမ်နာထဲမှာအဲ့လိုသတိထွေးပြတာအိမ်နာဆိုတော့မစင်စွန့်တဲ့နေရာသတိထွေးရမယ့်နေရာကိုအိမ်နာထဲမှာသတိမထွေးနဲ့ရုပ်ရင်းကြမ
ခဲ့ရကျွန်တော်ကဲသူဘဝတွေများစွာအကြီးတန်းအထူးကျန်ဆန်ခဲ့ရအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်စိတ်ခံစားချက်ရပိုင်ရန်ကရင်းသီးရိုင်းဆိုင်ပါတယ်လွန်ခဲ့တဲ့15နှစ်တာကာလကျွန်တော်ရဲ့မလေးရှားမှာကျွန်တော်တော်လန်ခဲ့တော့အဲ့တုန်းကပိတ်တာကြီးတန်းရွှေခဲ့ပြအရင်ကြောက်ကြပိတ်တာတန်းရွှေခဲ့ပါကျွန်တော်ရေးဆက်ခဲ့တဲ့ဘာသာရှင်တော်လန်ရေးတချင်းတွေကိုအမှန်ကကျွန်တော်တချင်းဆိုဟိုအစီအစဉ်လည်းမရှိပါဘူးကျွန်တော်အဲလွန်ခဲ့တဲ့15နှစ်ကကျွန်တော်ဟိုကျွန်တော်တချင်းကိုဆူပေးမဲ့လို့ရှာတယ်ကျွန်တော်ဟိုကျွန်တော်ကိုယ်တိုင်ထုတ်ပေးမယ်ဒါပေမဲ့မဆူရဲကြဘူးကြောက်ကိုတော့ကြောက်အဲဆူရဲတဲ့လူကြောက်ပြန်တော့လဲโอเคဆူရဲလားကျွန်တော်စမ်းကြည့်လိုက်တယ်ကျွန်တော်ကိုယ်ဆိုတာတော့စိတ်တိုင်းမကြောက်ဘူးငါငါပဲလှုပ်လိုက်တာကောင်းပါလေဆိုပြီးတော့လှုပ်ဖြစ်သွားတယ်ပြောချင်တာကျွန်တော်တယောက်တည်းရုန်းကန်ခဲ့လှုပ်ရှားခဲ့တယ်အခုဒီခေတ်မှာခြင်းစည်းတွေခေတ်မှာခြင်းစည်းတွေခေတ်မှာမင်းအွန်လိုင်းအာနာလူတဲ့ခေတ်မှာမလေးရှားနိုင်ငံမှာကျွန်တော်တို့နေဦးတန်စင်ညီလေးပိုင်းတို့ညီလေးပိုင်းတို့ညီကောင်မတော်မလေးအင်မတန်မှတက်ညီလက်ညီနဲ့တကယ်မမမမရှင်ကော့ခေါင်းပေါ်ပြီးတော့တိုင်းပြည်အတွက်အမှုပညာနဲ့ဂီတအမှုပညာနဲ့ပေးဆက်နေကြတဲ့ညီလေးလေးညီမလေးတွေသူတို့မှအင်အားတောင့်ပါတယ်လွန်ခဲ့တဲ့15နှစ်ကကျွန်တော်တယောက်တည်းရုန်းကန်ခဲ့ရပါတယ်အဲကျွန်တော်ပံ့ပိုးပေးတယ်ကျွန်တော်ရဲ့အမာခံတငယ်ချင်းမိတ်ဆွေကောင်းရဲဘော်ရဲဘက်တော့ရှိတော့ပါပဲတယောက်စားနှစ်ယောက်စားဟိုညီလေးမိုင်းတို့တွေ့ရတာကျွန်တော်အရင်လဲကြည်ဘူးတယ်အရင်ကစတောင်းဖြစ်တယ်အခုလိုရှေ့တန်းကနေမမမမရက်တည်ပြီးတော့ရှင်ကော့ခေါင်းပေါ်ပြီးတော့အမှုပညာနဲ့တော်လန်တိုက်စစ်ဆင်နွှဲနေတယ်အာနာရှင်တော်လန်ရေးကိုဆင်နွှဲနေတယ်တကယ်တမရီစိတ်ဓာတ်ဂီတအမှုပညာရှင်တွေကိုညီလေးမိုင်းတို့ဒီကောင်ပေါင်းတော်မတွေကိုရှေ့ရနေဝင်းရံပေးကြပါမမမမရက်တည်ပေးကြပါဟိုကျွန်တော်တို့ကမနှက်ပြန်ကြရင်ကျွန်တော်နဲ့ဒီရပ်ပါကိုသားကြီးကျွန်တော်တို့အမေရိကန်ပြည်တော်စုကိုကျွန်တော်ပြန်တော့မှာပါဟိုပြန်ဒီမှာလက်ရှိကြန့်ရှိနေမယ့်ညီလေးမိုင်းတို့ကိုအားပေးကြပါသူတို့အားပေးကြခြင်းသည်သူတို့ရဲ့ခိုင်မာတဲ့တမရီစိတ်ဓာတ်နဲ့တိုင်းပြည်အတွက်ကိုသူတို့လုံမန်းနေတယ်ရုန်းကန်လှုပ်ရှားလုံမန်းနေတဲ့တို့ကြောင့်သူတို့ဝင်းရံအားပေးကြပါလို့ကျွန်တော်မြေတားရက်ခံပါတယ်ပြိဿနဲ့နေရတယ်ဆိုတာကျွန်တော်တို့တော်လိုက်အာနာရှင်တော်လိုက်ရင်မှမရှိပါဘူးကျွန်တော်အမေရိကန်ပြည်တော်စုဆိုလို့ကျွန်တော်အကြီးကြီးတွေဒါတွေဒါတွေဝတ်တယ်လို့ကျွန်တော် freedom style ပဲဒီအရင်ဝင်နေလို့အောက်က style ပေါင်းနေတယ်ကျွန်တော်မကြိုက်ဘူးလားကျွန်တော်ကြိုက်တယ်လို့ကျွန်တော် freedom ပဲကျွန်တော်စိတ်ရှိတယ်လို့ကျွန်တော်လုပ်တယ်ဒါပေမဲ့ကိုယ်ရဲ့လုံရက်ဒီသူများကိုစိတ်ဟိုသူတဘာပေါ်မှာအနောက်ရှက်မဖြစ်စေရအောင်ဒါလည်းဒီမိုကရေစီပေါ့နော်အမေရိကန်နိုင်ငံဆိုတဲ့နိုင်ငံကြီးမှာတော့မှကျွန်တော်တယောက်တည်းပြိတ္တတယောက်မှမရှိပဲကျွန်တော်တယောက်တည်းဆန္ဒပြပါတယ်ကျွန်တော်တချင်းကိုဘယ်သူမှနားမလည်ပါဘူးကျွန်တော်ပမာလူပဲဆိုရယ်အင်္ဂလိပ်လူကတပုံစားနှပုံစားရပြီမယ်ကျွန်တော်မရဲဘူးပေါ့ဗျာဒီမှာကျွန်တော်ဆိုရင်ကျွန်တော်ကဒီနေ့ထိအမေရိကန်နိုင်ငံမှာနေရဆိုမဲ့ငပိနဲ့အတုစရာမှမပါကျွန်တော်မစားတတ်ဘူးအဲ့တော့ဟိုကျွန်တော်အတန်အားအင်္ဂလိပ်လိုဆိုရင်တော့မငပိရေတိုးစရာအတန်တွေပစုံငပိတန်တွေထွက်ကုန်ပါစေကျွန်တော်အဲ့တော့ဟို University of North Carolina ဆိုတဲ့နေရာကြီးမှာကျွန်တော်ရဲ့ဘဝလက်တွဲပေါ်ကျွန်တော်ရဲ့ခြေစနီးကကျွန်တော်ကိုပါမစ်တောင်းပေးတယ်ဟိုကျွန်တော်တကူတော့ဆန္ဒပြပါတယ်တယောက်တည်းကျွန်တော် campaign လုပ်ပါတယ်ပြောချင်တာကျွန်တော်တယောက်တည်းလုပ်နေတယ်ဒီမှာညီလေးမိုင်းတို့အင်အားတောင့်ပါတယ်ညီလေးမိုင်းတို့ဒီမှာဒီအကူတို့အားလုံးအရန်ကိုကျွန်တော်နှစ်ကြိမ်ကျွန်တော်နဲ့နှစ်ကြိမ်ကြီးကြီးနှွှဲပြီးပါပြီအဲ့တော့ဒီမှာကြံခဲ့မဲ့ညီလေးမိုင်းတို့ဟိုရှေ့တန်းတိုက်စစ်မှုတွေကိုဂီတနဲ့အာနာရှင်တော်လန်နေတဲ့ရှေ့တန်းတိုက်စစ်မှုတွေကိုမမမမပြိတက်ကြီးနေတဲ့ရက်တီနေကြဖို့မေတ္တာရက်ခံတောင်းပါအပ်ပါနောက်ဆုံးတစ်ချက်ကဆောဆောပြောခဲ့တယ်ကျွန်တော်ကတယောက်တည်းရက်တီရုန်းကန်ခဲ့ရပါတယ်ဂီတအမှုပညာရှင်နဲ့အာနာဂီတအမှုပညာနဲ့အာနာရှင်ကိုတောလန်တိုက်ခိုက်ခဲ့ပါတယ်လွန်ခဲ့တဲ့ဆယ်စုနှစ်ကျော်ကဒီနေ့မှာမင်းအွန်လိုင်းအာနာတက်လူတဲ့ချိန်မှာကျွန်တော်ကလူတယ်ဆိုတဲ့စကားပဲသုံးနေပြောင်မသိဘူးသိနေဆိုတာကကျွန်တော်ပိုင်တဲ့ပစ္စည်းကိုတရားမိတ်ဆွေတရားကျွန်တော်ပိုင်
ိုင်ဆိုင်တဲ့ပစ္စည်းကိုမိတ်ဆွေတယောက်ကျွန်တော်ပေးလိုက်မယ်ကျွန်တော်နဲ့အဆင်မပြေတဲ့အချိန်မှာကျွန်တော်ပြန်တောင်းတယ်ဒါတရားမျှတောင်းသူ့ကိုကျွန်တော်မကြိုက်တော့လို့ပြန်တောင်းတာတောင်းခွင့်ရှိတယ်မင်းအောင်နိုင်ကမြမပြည်ဆိုတော့သူပိုင်တာမဟုတ်တယ်သူ့ဖေပိုင်တာလည်းမဟုတ်သူ့ဖေပိုင်တာလည်းမဟုတ်သိစရာအကြောင်းမရှိဘူးလူလားလူဘွားဝါလားတက်လူလားအဲ့တော့ဟိုခုလက်ရှိအဲ့ဒါကိုမခံချင်စိတ်နဲ့လုပ်နေတဲ့ညီလေးမိုင်းလို့အင်အားတောင်းပါလေနောက်ထပ်ထပ်ပြီးတော့ကျွန်တော်တို့ရဲ့ generation ညီလေးမိုင်းတို့ထပ်ပြီးတော့လက်ဆောင်ထက်တဲ့မမမမရက်တည်နိုင်တဲ့သူရဲကောင်းတွေထပ်ပြီးထွက်လာမယ်ဆိုတော့ကျွန်တော်ယုံကြည်ပါတယ်အဲ့ဒီတော့ကြောင့်ကျွန်တော်တို့ဂျင်းစီတွေနဲ့မပြီးပါဘူးကျွန်တော်တို့နိုင်ငံရဲ့နောက်တစ်ချိန်မှာတခစ်မှာဒီမိုကရေစီနဲ့လူ့အခွင့်အရေးပြည်ဝတဲ့နိုင်ငံတော်တည်ကြီးကိုတည်ဆောက်ဖို့အတွက်ကျွန်တော်တို့ရဲ့ကျွန်တော်တို့ပြီးတော့ညီလေးမိုင်းတို့ပြီးတော့နောက်ထပ်လာမယ် alpha လေးတွေကျွန်တော်တို့တိုင်းပြည်ကိုဦးဆောင်သွားမယ့် Alpha လေးတွေ၊သားငယ်သမီးငယ်တို့ကျွန်တော်တို့အနာဂတ်နိုင်ငံခေါင်းဆောင်တွေကိုကျွန်တော်အရင်ဆုံးဖိတ်ခေါ်ပါရစေ။သားတို့သမီးတို့ကျေးဇူးပြုပြီးကြွားပါပါ။ကုလူရဲ့ခေါင်းဆောင်ရေး